ပရိသတ်များအလုံးမဲ့မင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့လွှေကွင်းတောင်ဖျားနဲ့တိုက်သမိုင်းချောင်းကိုပြန်လည်လို့တဆင်မျှဝေပေးမှာပါဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာရနေ့စဉ်နေ့တိုင်းပြည်မှန်တဲထိတ်ရင်မိုးကိုရင်းစက်ချောင်းနေနေတူပြည်ရင်းပြပသုတရတ္တဆောင်နေတို့ကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျွန်တော်ရဲ့မြန်မာကိုချန်နယ်လေးကိုမျက်ချင်မပြတ်ဆောင်ကြည့်နေတဲ့ဆိုရင် Subscribe ရယ်နီယောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်မန္တလေးတိုင်းရမဲသိန်းခရိုင်ပြင်မနာမြို့နယ်ကြီးတောင်ရွာနီးမှာတည်ရှိတဲ့လေကွင်းတောင်ဖျားကတော့သမိုင်းဝင်တကူကြီးဖျားတစုဖြစ်ပါတယ်ရှင်ရှေးလွန်ခဲ့တဲ့နှစ်ပေါင်း800ကျော်ခန့်ကပကံပြည်နွေထာမင်းကြီးထင်းနှန်းသိမ့်ပိုက်စိုးစံတော်မူစမှာပကံပြည်အနေနဲ့ရရကအကြီးကြီးတို့ရဲ့မစစ်မှန်တဲ့အယူဝါဒတွေလွှမ်းမိုးနေခဲ့တာပါနွေထာမင်းကြီးနန်းတက်လာတဲ့အခါမှာထိုယူဝါဒတွေကိုမနှစ်သက်တဲ့အတွက်စစ်မှန်တဲ့သာသနာတော်ကိုတောင်းတလျက်ရှိပါတယ်ထိုစဉ်တထုံပြည်မှရှင်ရဟန်းသာသနာပြုရန်ပကံပြည်ကိုကြွလာခဲ့ပြီးနွေထာမင်းကြီးဟာရှင်ရဟန်းကိုပူးတွေ့ရတဲ့အတွက်များစွာကြည်ညိုခဲ့ပါတယ်ပကံပြည်မှသာသနာပြုရန်လျှောက်ထားတောင်းပန်ပြီးနွေထာမင်းကြီးဟာရှင်အရဟံရဲ့ကုညီနဲ့အရေးကြီးများအယူဝါဒကိုဖယ်ရှားသုတ်တင်ခဲ့ပါတယ်ရှင်ဒါပြင်စီရီယာရှင်လင်းသုတ်တင်ရင်လိုအပ်တဲ့နေရာတွေကိုဒိုင်းလိုင်းရင်ကျွမ်းကျင်တဲ့စစ်တီသုံးချက်ကိုရွေးချယ်ပြီးအနေနဲ့ရရကိုဆေလွတ်တာဝန်ပေးခဲ့ရာရဲတီဟာနဲ့ရဲတိတ်ပါရစစ်တီညီကိုနှုမှရမဲသိန်းခင်ပဲနှိမ်နင်းရင်တာဝန်ပေးဆေလွတ်ချင်းခံခဲ့ရတာပါရှင်၎င်းညီကိုနှုမှတာဝန်ပေးအပ်တဲ့အတိုင်းရမဲသိန်းခင်တွင်လှည့်လည်ပြီးမစစ်မှန်တဲ့အရေးကြီးတို့ရဲ့အယူဝါဒတွေကိုစစ်တင်ကပြူဝါနီးတွေနဲ့ရှင်းလင်းသုတ်သင်ပြီးတဲ့အခါမှာအရေးကြီးတွေကိုလူဝတ်လဲစီပြီးနိုင်ငံတော်အတွင်းသိမ်းလျော်တဲ့အလုပ်ကံတွေပေးကလုပ်ကံစီခဲ့ပါတယ်၎င်းတို့လက်ထက်မှာတော့ဗုဒ္ဓသာသနာပြန်ပွားရေးအတွက်ကြိုးပမ်းဆောင်ရွက်နိုင်ခဲ့တဲ့အတွက်ပကံပြည့်ရှင်နွေထာမင်းကြီးကမြို့သားဖြစ်ပေးသနာရဲ့အမိန့်ချမှတ်ပြီးအကိုဖြစ်သူရဲတီဟာမှရမဲသိန်းမြို့သားဖြစ်ခန့်အပ်ခြင်းခံရကပြင်မနာမြို့ရဲ့နောက်ဘက်ကျက်စုအိုင်တိုင်းမှာတိုင်းဆောင်ညီမနှစ်ယောက်လည်းပြင်မနာရွာမှာဥပြိုဒေါ်မေတာရဲ့ဝမ်းမှာလူဝင်စားအမွှာညီမဖြစ်ဝေးဖွားခဲ့ပါတယ်အကြီးမကအသားဖြူသူဖြစ်လို့မတ်ဖြူလို့အမည်ပေးပြီးငယ်မကအသားညိုသူဖြစ်လို့မတ်ညိုလို့အမည်ပေးခဲ့တာပါဥပြုံတော်မေတာရောဟာဇေယျစုဝဲလောက်ကန်စားတောင်းရင်တမီးမြောက်ရွယ်ရောက်တဲ့အခါရေးကြီးရမျက်နှာဖြစ်တဲ့ကြီးတောင်ရွာကလေးကိုပြောင်းရွှေ့နေတိုင်းစားတောင်းရင်တောင်သူလုပ်ငန်းမှာတွဲဖက်လောက်ကန်ကြပါတယ်ရှင်တိုးချိန်မှာပေါင်းလုံးမြင့်ရှိဖက်ကတောင်ချီတဝိုက်မှာတောင်သူလက်သမားတွေစိုက်ပြိုးထားတဲ့ကောက်ပဲတိနံတွေကိုစင်ပြူတော်သုံးစီးရံပဲရံကဝင်ရောက်ဖြက်စီလျက်ရှိပါတယ်၎င်းတရင်စကားတွေရပကံပြည့်ရှင်နွေတာမင်းကြီးထံပေါက်ကြားတဲ့အခါမရမနေဖန်းစီရင်မင်းမင်းနဲ့ရမဲသိန်းမျိုးစားရဲတီဟာနဲ့ညီဖြစ်သူကိုတာဝန်ပေးစေလို့ရထိုးညီကိုနှုတ်ဟာကြီးတောင်းရွာကိုရောက်ရှိလာပြီးပေါင်းလုံးမြင့်ရှိဘက်ကန်းကိုကူကဆင်ပြူတော်တွေတွာလာလှုပ်ရှားမှုတရင်ကိုစုံစမ်းရင်းလိုက်လံရှာဖွေဖန်းစီရမှာတော့ဆင်ပြူတော်တွေဟာယခုဆင်ပြူတောင်လို့ခေါ်ဆိုတဲ့တောင်တော်မှာမြေကိုခွင်းပြီးဝင်ရောက်ပြောက်ွယ်သွားပြီးမြေကိုခွင်းရင်ဝင်သွားတဲ့တွင်းသာလင်တွေ့ရပါတယ်၎င်းဆင်ပြူတွင်းမှာယခုချိန်ထိအထင်ရှားရှိနေပါသေးတယ်ရှင်ထို့ကဲ့သို့ဆင်ပြူတော်တွေဝင်ရောက်ပြောက်ွယ်သွားတဲ့တောင်ကိုယခုကဆင်ပြူတောင်လို့ခေါ်ဝေါ်သမုံကြပါတယ်ရေတီဟာနဲ့ရေတိတ်ပါတို့ညီကိုနူးလည်းစင်ပြူတော်တွေပြန်လည်ထွက်ပေါ်လာမယ့်အချိန်ကိုစောင့်စားရင်ကြီးတောင်ရွာလေးကိုပြန်လည်ရောက်ရှိစခန်းချနေစဉ်မဖြူမညူတို့နဲ့ရင်းနှီးကျွမ်းဝင်မြစ်တာမျှခဲ့ကြပါတယ်။ထို့အချိန်မှာတော့တိုင်းရင်းပြည်အခြေအနေကပကံပြည့်ရှိနွေထာမင်းကြီးကရဲတရာတို့ညီကိုနှစ်ယောက်ကိုအမြန်ပြန်လာရင်မင်းတို့ရောက်ရှိလာတဲ့အတွက်ပြန်ရမယ်ဖြစ်တဲ့အတွက်သုံးလကြာရင်ပြန်လာပြီးလက်ထပ်ထိမ်းရပါမယ်လို့ကတိပြုကနေပြည်တော်ကိုပြန်သွားကြပါတယ်ရှင်။ကျက်စုဝိုင်တိုင်းမှာတိုင်နှန်းရှင်တွေဟာတိုက်ဆရာတွေရဲ့အဲ့ဒီအကြောင်းရွှေလေးငွေလေးတွေလှောက်ခတ်ပြီးအရှိစူးစူးတိုင်နေအောင်ပြဟင်းကိုဖြစ်ပြီးထွက်ခွာလာကြရာကြီးတောင်ကြီးရွာရဲ့နောက်ဖက်ယခုကြာကန်ကြီးလို့ခေါ်တဲ့ရေကန်နားရောက်မှခတ္တနာပြီးငုံလို့ပြောက်ွယ်တော့ပါရဲ့ရှင်ကျဆွန်ကြီးရွာမှာတိုက်ဆရာဥက္ကံဝဟတိုက်ဆရာဥစင်းဝပြီးကြည်တောင်ကြီးရွာကိုရောက်ရှိလာပြီးတပြည့်ဖြစ်သူမောင်ကျော်ပါဆိုသူနဲ့တိုက်သူရန်စီစဉ်ရာကြည်တောင်ရွာနောက်ဘက်ညောင်လန်းမင်းကြီးနီဘလူးမကြီးနဲ့တွေ့လိမ့်မယ်ကြည်မန်းကွန်းစွတ်ဖန်းနာလေးဘလူးမကြီးနီရေကန်တခုရှိတဲ့ဂါထာမန်နဲ့ဆုတ်ကကျွေးယုတ်ကြီးပေါ်လိမ့်မယ်ကျွေးယုတ်ကြီးကိုကြည်မန်းကွန်းနဲ့ဖမ်းချုပ်ပြီးစေးကျိန်တို့နဲ့ရွေရုံသာရွေပါမရိုက်နဲ့ရိုက်ပါကဂါထာမန်နဲ့ပြဲလိမ့်မယ်ဆိုပြီးတိုက်စာပေါ်ခဲ့ပါတယ်ဖမ်းချုပ်ထားတဲ့ကျွေးယုတ်
ကိုခုနှစ်ချိန်ကာတာမှန်မှုပြီးရေကန်တွင်မှရွှေသားတည်ပြီးတဲ့လောင်းလေတစ်စင်းပေါ်လိမ့်မယ်။၎င်းတွင်မှရွှေကြုံငင်းနဲ့ထည့်ထားတဲ့ပြပတာကတော့အသက်ကဘာတည်နိုင်တဲ့အထိယူငင်းစားသုံးနိုင်တဲ့ဆိုပါတိုက်စာအရာဥက္ကံဝါတပီးဖြစ်သူမောင်ကျောက်ဘွားကိုခေါ်ပြီးဘလူးမရုပ်ကိုကာတာရီမှန်မှုကချိန်မှန်ခွင့်နဲ့လဲပင်ဆိုပါတော့တယ်။ရေကန်ပေါ်မှနေပြီးကာတာမှန်နဲ့ဆုပ်တဲ့ကမကြမီကျွဲရုပ်ကြီးပေါ်လာပါရဲ့ရှင်။လဲပင်ကိုချိန်မှန်ခွင့်နဲ့ဆုပ်ပြီးတပီးဖြစ်သူကိုမြင်းများလှုပ်လို့မရိုက်ဖို့ပြောပြီးကျွဲုံသာရွှေရင်ဆေးချိန်တို့ကိုမောင်ကျောက်ဘွားကိုပေးကရွှေသားတိပြီးတဲ့လောင်းနေပေါ်ရင်တိုက်ဆရာကဂါထာမန်နဲ့ညီမန်းမာတော့တယ်။ဥဖြိုးဒေါ်မေတာတို့မှလက်ရလုပ်ငန်းခွင်ကိုတမင်းဖြစ်သူမဖြူမညူတို့နဲ့လာရောက်တဲ့ခါတိုင်းကျောက်ကလူးမကြီးကိုစောက်တောက်တင်မြောက်လေးရှိတဲ့အတွက်ကျောက်ကလူးမယုတ်ကြီးမှချိန်မှန်ခွင့်ဖြုတ်ပြီးရင်အော်ဟစ်ကိုညီတောင်းနေတဲ့အတွက်ဥဖြိုးဒေါ်မေတာတို့လည်းကျောက်ရုံနဲ့စိတ်တနာကယူနာတတူတဲ့စိတ်တွေနဲ့အရင်ဆုံးမီချိန်မှန်ခွင့်ကိုဖြုတ်ပေးလိုက်ရာဘလူးမကြီးကနေရာမထားပြီးညီတို့ကိုကျေးဇူးတင်နေငါထိုင်နေအောင်မှရွှေငွေကြောက်တံပရများတွေအများကြီးရှိတဲ့အကုန်လို့ပြောပြီးတိုက်ဆရာများရှိရာရေကန်စီကိုလှမြန်တဲ့ချီလန်းတွေနဲ့ထွက်ခွာသွားပါရဲ့ရှင်တိုက်ဆရာဦးကံဝဟာဂါတာမန္နန်တို့ကြောင့်ငုံလို့နေတဲ့ရွှေလီကြီးရေပေါ်ကိုပေါ်လာချိန်မှာကြောက်ဘလူးမယုတ်ကြီးဟာ၎င်းတို့ဤရောက်ရှိလာပြီးတပည့်ကြောင့်မောင်းကြောက်ဘွားမှကြောက်စိတ်ဒေါသစိတ်တွေနဲ့ကျွေးယုတ်ကြီးကိုစေးချိန်လို့တအားကြုံရိုက်လိုက်တဲ့အခါမှာတော့စူးစူးဝါးဝါးအော်ဟစ်ပြီးကြောက်ရုပ်ကြီးမှရေထဲကိုငုံလို့ပြောက်ွယ်သွားပါတော့တယ်ရှင်ဒီကမှတိုက်ဆရာဦးကံဝါနဲ့တပည့်လည်းအလိုလျောက်မြေပေါ်မှာပြောက်ခွေလဲချပြီးတက်ပြောက်ွယ်သွားပါတော့တယ်ဒီလိုနဲ့ပဲတိုက်နှင်းရှင်တွေရဲ့ရွှေလေးငွေလေးတွေကုန်းဝင်ပြောက်ွယ်သွားတာကိုအကြောင်းပြောပြီးဤတောင်တော်ကိုလှေခွင်းတောင်လို့၎င်းရွှေလေးငွေလေးတွေထွင်းဝင်သွားရာကြောက်ွက်ကြီးမှညီညာဖြောင်းတန်းစွာပိုင်းဖြတ်ထွင်းပေါက်ထားတဲ့အတွက်ခေထွင်းတောင်ဟူ၍၎င်းတောင်တော်နဲ့နှစ်မိုင်ပတ်လည်မှာဆောင်းရဒီမှာအခြားဒေသတွေနဲ့မတူထူးခြားစွာလေတိုက်ခတ်တဲ့အကြောင်းပြုပြီးလေတွင်းတောင်လို့၎င်းခေါ်ဝေါ်သမုံးကြပါတော့တယ်။ဥဖြိုးဒေါ်မေတာတို့မိသားစုကတော့ကြောက်ဘလူးမကြီးပေးခဲ့တဲ့ရတနာပစ္စည်းတွေနဲ့ကြီးပွားချမ်းသာလာပြီးမိမိသဘောဆန္ဒလျောက်စိတ်တိုင်းကြသာသနာပြုနိုင်ရန်အတွက်ပစ္စည်းတွေကိုခေါ်ဝေယူကြကဥဖြိုးဒေါ်မေတာတို့ဇနီးမောင်နှံကကြီးတောင်ရွာရဲ့အနောက်၌ရှင်ပင်တုတ်ဖြိုးဆိုတဲ့ဘွယ်တော်နဲ့ဖျားတဆူတီထားကိုးကွယ်ခဲ့ပါတယ်ရှင်။မဖြူကစင်ပြူတောင်ပေါ်မှာဖျားတဆူတီရင်ရည်ရွယ်စိတ်ကူးပြီးမင်းမျိုးကတော့လေကွင်းတောင်ပေါ်မှာဖျားတဆူတီရင်ရည်ရွယ်စိတ်ကူးပါတယ်။အချို့ဖြစ်ကြတဲ့ရဲတီဟာတို့ညီကိုလာကိုစောင့်မျှော်ကြပြီးရဲတီဟာတို့ညီကိုနှုတ်မှသုံးလကြာပြန်လာခဲ့ပါမယ်ဆိုတဲ့ကတိများပေးထားခဲ့တော့လေရဲလာနှစ်ကိုကူးပြောင်းလာပြီးပုံမလာခဲ့တော့ပါဘူးရှင်။ထို့အချိန်မှာတော့ချမ်းစော်ဘွားတူဟာကြီးတောင်နေမြေတွင်ရောက်လာပြီးမဖြူမညိုညီမနှုတ်ဦးလုံးကိုတွေ့မြင်ပြီးနှုတ်ဦးလုံးပေါ်မှာမြစ်တာညွတ်ပြီးစွတ်တင်းကြံစီပါတော့တယ်။မဖြူတို့ညီမတို့ဦးဟာရှမ်းစော်ဘွားရံမှကင်းဝေးအောင်ဆင်းရဲသားအတွင်ဆောင်ပြီးကြည်တောင်းရံမှမနေဘဲအနီးနားမှာရှိတဲ့ရွာငယ်တွေကိုပြေးလွှာပုံအောင်နေကြပါရဲ့ရှင်။ရဲတီအားတို့ညီကိုလည်းကြည်တောင်းရွာကိုပြန်ရောက်လို့အကြောင်းစုံကိုတည်တဲ့အခါစော်ဘွားဘက်တော်သားတွေနဲ့တိုက်ပွဲဖြစ်ပွားပြီးတိုက်ပွဲဖြစ်ပွားစဉ်မဖြူတို့ညီမကပုံကောင်းနေရာမှာတိတ်ဆိတ်ရောက်လာပြီးရဲတီအားတို့ကိုတောရောက်ပြေဆုံးနေတိုက်ပွဲပြင်းထန်ပြီးရန်သူဘက်မှပစ်ခတ်လိုက်တဲ့အစိတ်လူများဟာမဖြူတို့ညီမကိုထိမှန်က၎င်းနေရာမှာရင်ညီမနှစ်ယောက်လုံးတည်ဆုံးခဲ့ပါတယ်ရှင်။မဖြူဟာစင်ဖြူတောင်မှာဖျားတဲ့ရင်စိတ်ဆွဲပြီးတည်ဆုံးခဲ့သူဖြစ်တဲ့အတွက်စင်ဖြူတောင်တော်မှာတောင်ဆောင်နတ်မယ်ဖြစ်၎င်းမညိုကလှေကွင်းတောင်မှာဖျားတဲ့ရင်စိတ်ဆွဲလန်းပြီးတည်ဆုံးခဲ့သူဖြစ်တဲ့အတွက်လှေကွင်းတောင်တော်မှာတောင်ဆောင်နတ်မယ်ဖြစ်၎င်းမဖြူမညိုတို့ဟာနှစ်ကိုနှစ်နန်းနူနဲ့ဆောက်လုပ်ပြီးယနေ့အချိန်ထိနှစ်စင်သာဝရပူဇော်ပါသကြပါရဲ့ရှင်။တို့ဖြစ်ပါပြီးနေနေရရမှာလိလာသူတွေကြီးညိုတရာပွားလိုသူတွေနေနေသာသနာလင်းအောင်လှေကွင်းတောင်ကိုလာရောက်ဖူးမြောက်ကုသိုလ်ယူရန်ပြန်လည်လို့မျှဝေပေးခြင်းဖြစ်ပါတယ်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်ဒီနားဆင်ပေးခဲ့ကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါရဲ့ရှင်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပရိသတ်တို့ရဲ့ထင်မြင်ယူဆချက်တွေကိုလည်းကောမမဝင်အောင်ဆွေးနွေးပေးဖို့ယနေ့စွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရဲ့ရှင်။ပရိသတ်များအားလုံးလည်းအိမ်မက်လာလာမနိုင်ကြပါစေရှင်။